အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ထောက်ကူကြမယ်ဆိုတဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်။ဒီနေ့ဖတ်ပြပေးသွားမယ့်ဝတ္ထုတွေကတော့ဆ ्याम ကြည်အေးရဲ့ဆွဲငင်ခြင်းနဲ့တွန်းကန်ခြင်းဆိုတဲ့ဝတ္ထုတွေလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါရရှင်။ဆွဲငင်ခြင်းနဲ့တွန်းကန်ခြင်းမနှင်းမိသည်ချစ်သူအပေါင်းမှာဝမ်းနည်းကနေသည်။သူမယိမ့်မိအောင်ပို၍ပြုံးပါ၏။ပို၍စကားပြောပါ၏။သို့သောဟန်ဆောင်နေခြင်းသာပေါ်နေ၏ပေါ်နေတာတောင်သူကမြင်ပုံမရမနှင်းမေသည်ဒေါသဖြစ်ရပြန်လေသည်သို့တော်လဲချစ်သူကိုဒေါသတောင်ဖြစ်လို့မရပါလားကွယ်သူကိုသွားစစ်ပြီးမျက်ခုံမေကစောင်း၍ကြည့်မိ၏ခဏချင်းမှပင်ပြောကြသွားပြီးမနှင်းမေသည်ဝမ်းနေပြီးသာနေလေသည်မနှင်းမေသည်ရင်နှွှဲမှာတော့အနှဲငယ်ဖြစ်စေနာ၍လာကဘာမပြောညမပြောနဲ့လက်ကိုဆောင်၍ရုံးလိုက်လေသည်လှုပ်၍မသွားဟုတ်သည်ဘယ်တော့မှလွတ်မြေ့နှင်းမေမဟုတ်တက်နိုင်ရဲ့အဝေးဆုံးကိုထွက်ပြေးလိုက်ခြင်းပါရဲ့ဟုတွေးနေမိ၏သို့သောသူ့လက်သည်မနှင်းမေ၏ပျော့ပြောင်းနှဲ့သောလက်ချောင်းကလေးများကိုစုပြီးကြက်ကြက်ဆုပ်ထားလေသည်ပြီးတော့တခုရှိသည်မနှင်းမေ၏ရင်သည်ဟုတ်ခနဲပူနွေးကလာသည်တခုရှိသည်မှာသူ၏လက်အငွေကဘလောက်ယူရတဲ့အငွေလဲကွယ်ထိုစိတ်ကူးနေမင်းတကိုယ်လုံးနှွေးပြီးအားရှိလာလေသည်သူ့အနာကိုတုတ်ကပ်ပြီးသူ့ရင်ခွင်မှာနှွဲ့နေခြင်းစိတ်ပေါက်လာသေးသည်။အိုးဒီလိုနဲ့မင်းဘယ်နှခါများအရှုံးပေးခဲ့ရပြီလဲဟုမနှင်းမေသည်တရေရေတွေး၏သူကများမနှင်းမေ၏ပခုံးကလေးကိုညင်သာစွာပွေ့ပြီးစကားတထွတ်ထွတ်ပြောတဲ့အခါသူ၏စိတ်အားထက်သန်တဲ့မျက်လုံးကြီးများနဲ့မချုံမချင်းပြုံးပြီးစိုက်စိုက်ကြည့်တဲ့အခါโอ้မငင်းဆန်နိုင်ခဲ့ပါဘူးဘယ်တော့ကမှမငင်းဆန်နိုင်ခဲ့ပါဘူးဟုတွေးနေမိလေသည်ရိုးလဲရိုးပါပြီရှုံးခဲ့လာပြီပဲပြီးတော့ရှုံးခဲ့ရသည်ကိုလည်းပြောသည်ဘာမှစိုးစရာမရှိယခုလည်းအရှုံးပေးဖို့ရာကိုအိမ်မှထွက်လာသည်လမ်းလျှောက်လိုကောင်းလိုက်တာနှင်းရင်ဟုသူကအာပါတရပြော၏မနှင်းမိကမူသူ့ခြေလန်းအလိုက်ဖြေးလေးစွာသာရှောင်းလျက်ရှိလေသည်နှင်းကိုကြည့်ရတာတမျိုးပဲမပြောဘူးလားဟုသူကမေးပြန်၏ဟုတ်ကဲ့သူကပြောမှာပေါ့ဆင်းအောင်နေကြလူကိုနှင်းကဟန်ကြီးပန်ကြီးနဲ့တော်တော်လူပါဝဟုနောက်တောက်လှုပ်လိုက်လျင်မူမနှင်းမေကလှုပ်ခနဲ့ရေတန်းထွက်သွားပြီပျော်လဲပျော်လာသည်ထင်ရ၏စင်စစ်တော့လဲပျော်စရာပဲမဟုတ်လားလမ်းလျှောက်ခြင်းသည်လှပအေးချင်၏တောကြကြခဝန်လန်းကလေးသည်နှစ်ယောက်ထက်ပိုမသွားတော့ဘေးမှာတော့မြက်ခင်းခက်ရိုင်ရိုင်မြက်ခင်းစိမ့်ကိုမြက်ပွင့်မြက်ဖူးမြက်သီးကလေးများကအဖြူဆက်ပြောင်းထားသည်လေသာသာနေရီရီလူရှင်းရှင်းကလေးဘွားကအိမ်မက်အတိုင်းပဲထိုအိမ်မက်ကတော့မနှင်းမေ၏အစွဲတစ်ခုပင်ဖြစ်လေသည်လမ်းကလေးကလူလက်နဲ့ဖြူပြင်ထားတာမဟုတ်ရဘူးကိုရဲ့ဟူတခါကသူ့ကိုပြောပြဘူးသည်လမ်းကလေးကမြက်ခင်းပေါ်ချစ်သူဆုံးရွယ်တွေဖျက်ဖျက်လျှောက်သွားလုံလုံအလိုလျောက်ဖြစ်လာတဲ့လမ်းကလေးဖုံးထူခြင်းလဲထူပစေပေါ့လေပြီးတော့ဖြူးခြင်းမှလည်းဖြူးမယ်ပေါ့ဟိုနေရာမှာကြွေပြီးဒီနေရာမှာကောက်ချင်းကောက်နေမှာအဲ့ဒီတုန်းကတော့မနှင်းမေသည်သူဤနှမလေးတစ်ဖက်တမီးလေးတစ်ဖွဲငယ်နေပြီးကလေးပမာပြောချင်ရပြောနေတယ်လို့ဖြစ်နေလေသည်လူလဲမရှိရဘူးနေမန်းညာမန်းလဲမသိရဘူးခတ်တော့ခမမန်းမဲကိုရိတ်လေကလည်းအေးအေးတောစပယ်နန်းနဲ့မှွေးချင်ချင်တာမှွေးမှာလန်းကဘယ်တော့မှရှောက်လို့မဆုံးမှုတည်းလေအဲ့ဒီမှာနှင်းလေစားတယ်အိတ်တယ်ဆိုတာမရှိပဲအမဲရှောက်ချင်နေတယ်သူကငြိမ်ပြီးနားထောင်လာပြီးမှတယောက်ထဲလာနှင်းရဲ့ဟိုမေးသည့်ကိုပြန်၍မှတ်မိရပါသည်မနှင်းမေကတမင်ကိုဆိုးပြီးအိုးတယောက်ထဲပေါ့ဟိုပြောခဲ့သည်ပါနဲ့လာတဲ့နှင်းရဲ့ကိုကတော့စိတ်ဆိုးချင်အောင်ဆောင်းပြီးနှင်းကိုခေါ်တော့ကနှင်းတယောက်ထဲမဟုတ်တဲ့အကြောင်းပြီးဖုံထူတဲ့လမ်းကလေးဟာတနေရာမှာဆုံးသွားချောင်းကိုကောင်းကောင်းပြခဲ့လေသည်မနှင်းမေတို့ချစ်သူနှစ်ယောက်သည်လမ်းလျှောက်လာရင်းနှင့်ခီးတော်တော်ပေါက်ပြီးလာလေသည်မနှင်းမေသည်လေတော်တော်အေးလာပြီကိုသတိထားမိပြီပြန်ဆုပ်ကိုရေမိုးချုပ်တော့မယ်ဟုပြောလိုက်သည်စစ်စစ်တော့လဲမနှင်းမေသည်တမင်ပြောလိုက်ခြင်းသာဖြစ်လေသည်မိမိကိုယ်တိုင်ကဘလောက်ပင်ဒီနေရာကလှည့်ပြန်ခြင်းပြန်၍မရနိုင်သည်ကိုသိလေသည်မမျော်လင့်သည့်အတိုင်းပင်သူကနေဦးလေ
年纪前的文书，暖炉倒也熬乎所以，年纪前嘛，每年米如一罐豆饼、腊饼，交加的年纪前饼，比如我家看那边小客不白饼，每年每一七十块两个里的年纪前嘛饼送给里的，每年每的新年嘛手臂拿来一，也是来大块，乎细台个泥牛米一。把这毛松要铺的一整个嘞，到底要哪个？阿龙哥，慢慢说，别来迷羊拉的。明年买的，阿啥个嘞个？对比张罗拉的多么好，咪咪嘛，这前面个嘞你们住的，不来罗拉多，还有啥面食的好用钱？把这个皮皮切切嘞，把阿舅妈妈苗嘞买切米皮伊，阿切嘞把它拉嘞，哥哥哥有的不？再摸他不过。高中眼睛的苗虎得把他医，刘瑞家得把他的来他请，西上见到过，当年一片几片被宋北京内医，周周苏亚林每年买的，得把追的刘瑞家过，一追买七杯，当年不是追送来了不呀？一买单嘛，先问了也是别的，每年买的，都年七三个来家边，查瑞个表表你买的，那个第一老瑞耶。这个一追买超看那么好不？都这个个得来三年的三年天呢？人家一切岁数那个位熊那位，一切岁数看那个钱追送你那那的嘛么好个耶？所以奶奶三姐的孙妈妈个一夜之间把的那位，和一生得来礼物都个表里也是来的，电脑桌明明是个超里的那么的，都一考验个初三的一件事呀。为越内的户籍，听内面内的，我也罗拉在追考瑞报名，都阿困刚有了没啦？学库开着，明年每一单的阿名的，开妈咪拉来的，慢着来妈咪，慢着来妈咪，多多都罗尼奥的，年纪渐长，个个也要心难到的，路途更加多，变到一个里来嘛，小里也是来的，明年每的，年一来拉的个，听里也是来的，都个把照面。地老吃也罢嘞，吃也罢嘞，买买拉嘞，一吃也好，也有难免的。明年每一吃度个，年纪轻易，看见表大么差多，三家杨幂、林茂英呢，哎呀，是他的判官名个，拉差的看嘛。吃度个，哎呀，你秘密收了没有包？和那几所追了也是来的，明年买的，没把名名那个变名来的，你给我们的买名，谁没有名，比如。没得钱哪里哟？看没人哪里哟？阿公爸的，刘东明出生的，阿爷侬阿送了人，查瑞哥陪老妈吃么着开？都个忘记有没呀？淘汰票据来查些么看？淘汰的都是一家内员，高白高大变来来的，那送来没内没的，谁个爷爷查来来的？俺王下边，表拉的露露偏偏的，吃都一吃追过来当大来。谁呢？干照别来钱便宜，小库钱呢？明年买的，明年买手拿着包月，爸妈没撇着呗。明年买的，一月要月，我看那四百别送的，没嘛掉的撇来的。但来的面，拿来的面呢？吃干酸麻着的，谁谁的没嘛掉撇来伊？别人别嘛毛伊，阿龙这是伊，这个过来被开呗，你也过伊来这块的。明年每一来宾过拍茶的嘛，八月正在来到嘞，在那只拍干木，明年每一交宾嘛，奥多得月月新月大 baby。